မြန်မာနိုင်ငံရဲ့နိုင်ငံရေးပြည်ပြင်ပြောင်းလဲမှုတွေကဘာသာရေးလွတ်လပ်ခွင့်တွေကိုဥပဒေကြောင်းအရအကောက်အကွယ်မပေးနိုင်တဲ့အပြင်မွတ်စလင်စန့်ကျင်ရေးအကြံဖက်မှုတွေကိုလည်းတိတိယောက်ယောက်ကင်တွယ်ဖြေရှင်းပေးနိုင်ခြင်းမရှိဘူးလို့နိုင်ငံတကာဘာသာရေးလွတ်လပ်ခွင့်အခြေအနေစောင့်ကြည့်လေ့လာနေတဲ့ American ဆိုရာဖွဲ့တစ်ဖွဲ့ကပြောလိုက်ပါတယ်။အမေရိကန်ဆိုရာရဲ့မူဝါဒချမှတ်ရေးဆိုင်ရာမှာအကြံပေးအဖွဲ့စီတစ်ခုဖြစ်တဲ့ US Commission of International Religious Freedom, USCIRF အဖွဲ့ရဲ့တွေ့ရှိချက်တွေနဲ့ပတ်သက်ပြီးနှစ်ထောင်တစ်ဆယ်လေးခုနှစ်အတွက်ထုတ်ပြန်တဲ့နှစ်ပတ်လည်အစီရင်ခံစာမှာအခုလိုရေးသားထားတာပါ။ဘာသာရေးအကြံဖက်မှုတွေဖြစ်ပေါ်အောင်လှုပ်ဆောင်မှုတွေအထူးသဖြင့်ရိုဟင်ဂျာမွတ်စလင်တွေပေါ်ခွဲခြားဆက်ဆံမှုတွေအစိုးရအနေနဲ့လည်းဒီကိစ္စပေါ်ကင်တွယ်လှုပ်ဆောင်မှုတွေအားနည်းတယ်လို့ဆိုပါတယ်။ရိုဟင်ဂျာနဲ့
ဒါကြောင့်မြန်မာနိုင်ငံကိုအထူးစိုးရိမ်စရာကောင်းတဲ့နိုင်ငံများဆင်း CPC မှာဆက်ပြီးတော့ထည့်သွင်းဖို့ထောက်ခံကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကိုတင်ပြထားပါဗျာ။